အားလုံးပဲမင်္ဂလာပါ။ Yinn Academy ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ကိန်းပြများပေါင်းခြင်းနဲ့ပတ်သက်တာကိုလေ့လာမှာဖြစ်ပါတယ်။ဒါကိုကြည့်ပြီးတော့မှလွယ်လွယ်လေးလို့မထင်လိုက်ပါနဲ့။ဒီနေရာမှာကိန်းပြကိုပြောတာဖြစ်ပါတယ်။ကိန်းပြလို့ပြောတဲ့နေရာမှာအပေါင်းကိန်းပြရဲ့သုံးညရဲ့အနှုတ်ကိန်းပြရဲ့ဒီသုံးခုပါမှာဖြစ်ပါတယ်။အပေါင်းကိန်းပြတွေကကြတော့1 2 3 4 5ဒီကိန်းတွေကြတော့အပေါင်းကိန်းပြပေါ့နော်။ပြီးရင်သုံးညပါမယ်ပြီးရင်အနှုတ်ကိန်းပြတွေဖြစ်တဲ့ဒီအနှုတ်1အနှုတ်2အနှုတ်3ဒီကိန်းတွေကလည်းပါမှာဖြစ်ပါတယ်ဒါတွေအကုန်လုံးခြုံပြီးတော့မှကိန်းပြများလို့ခေါ်မှာဖြစ်ပါတယ်အဲ့ဒီကိန်းပြတွေကိုပေါင်းကြည့်အောင်ဒါကိုပေါင်းတဲ့အခါမှာလွယ်ကူအောင်ဆိုပြီးတော့မှဒီစာကြောင်းလေးနှစ်ကြောင်းကိုမှတ်ထားသင့်ပါတယ်ပထမတစ်ကြောင်းကတော့လက္ခဏာတူတဲ့လက္ခဏာယူကေရဲ့ချင်းပေါင်းဒုတိယတစ်ကြောင်းကတော့လက္ခဏာမတူကြီးတဲ့လက္ခဏာယူကိန်းအခြေချင်းနှုတ်ဒီစာကြောင်းနှစ်ခုကိုသာအလို့ရသွားမယ်ဆိုရင်ဘယ်ကိန်းပြီးကိုပဲဖြစ်ဖြစ်ပေါင်းလို့ရသွားမှာဖြစ်ပါတယ်ဒါဆိုရင်ဒါကိုဥပမာလေးနဲ့လေ့လာကြည့်အောင်အနှုတ်နဲ့အပေါင်း3ဒီနှစ်ခုကိုပေါင်းကြမှာပေါ့နော်ဒီမှာဆိုရင်လက္ခဏာကိုကြည့်မယ်အနှုတ်နဲ့အပေါင်းဒါဆိုရင်လက္ခဏာမတူဘူးပေါ့နော်ဒါကြောင့်မလို့ဒုတိယအချက်နဲ့သုံးရမယ်လက္ခဏာမတူကြီးတဲ့လက္ခဏာယူကြီးတဲ့လက္ခဏာယူဆိုတဲ့သဘောကဒီကြီးတဲ့ကိန်းရဲ့လက္ခဏာယူခိုင်းတာပေါ့နော်ဒီမှာဆိုရင်2နဲ့3နဲ့ဒီဘက်ကောင်ကြီးလဲဆိုရင်3ကြီးတယ်ဒါကြောင့်မလို့ဒီ3ရဲ့လက္ခဏာယူမယ်ပြီးရင်ကိန်းအခြေချင်းနှုတ်ဒါဆိုရင်ကိန်းအခြေချင်းဆိုတော့3ကနေ2ကုန်နှုတ်မှာပေါ့နော်3တဲ့ကနေ2နှုတ်ရင်1ကျန်တယ်ဒါကြောင့်မလို့အနှုတ်နဲ့အပေါင်း3ဒီအပေါင်း1ဒီနေရာမှာအပေါင်းကိုအရှိမအပေါင်းကိုမရေးလဲရပါတယ်ဒီနေရာမှာတခါတည်းတစ်လို့ရေးလိုက်လဲရတယ်ဟုတ်ပြီဒါဆိုရင်နောက်ထပ်ဥပမာတစ်ခုကြည့်အောင်2အနှုတ်4ဒီမှာဆိုရင်တော့ဒီခုနကခေါင်းစဉ်ဖြစ်တဲ့ကိန်းပြများပေါင်းခြင်းဆိုတာနဲ့နည်းနည်းလွဲနေမှာပေါ့နော်ဒါနှုတ်တာဖြစ်နေတယ်ဒါပေမဲ့လည်းတကယ်တမ်းကျတော့ဒီနှုတ်တယ်ဆိုတာဒီအနှုတ်နဲ့ပေါင်းတာနဲ့တူပါတယ်တဘောက2အနှုတ်4ဒီ2အပေါင်းအနှုတ်4နဲ့တူဟုတ်ပြီဒါဆိုရင်ဒီကောင်းရဲ့လက္ခဏာကိုနှိုင်းရှင်းအောင်ဒီမှာဆိုရင်4ရဲ့လက္ခဏာသည်အနှုတ်ဒီကောင်မှာဆိုရင်2သည်အရှင်းဝလက္ခဏာမရှိဘူးဆိုတာသည်အပေါင်းရှိရလို့ယူဆမယ်ဒီမှာဆိုရင်လက္ခဏာအနှုတ်ဒီမှာအပေါင်းဒါဆိုရင်လက္ခဏာမတူကြီးတဲ့လက္ခဏာယူဒါဆိုရင်ကြီးတဲ့ကဏ္ဍကဗါလဲ4ရဲ့လက္ခဏာယူမယ်အနှုတ်ဆိုတော့အနှုတ်ရေးမယ်ပြီးရင်ကိန်းအချင်းချင်းနှုတ်ဒါဆိုရင်4တဲ့ကနေ2ကိုနှုတ်မယ်ဒါဆိုရင်2ရတယ်ဒါကြောင့်မလို့2အနှုတ်4ရဲ့အဖြစ်သည်အနှုတ်2ရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်နောက်ထပ်ဥပမာလေးတစ်ခုနဲ့ကြည့်မယ်အနှုတ်9အပေါင်း8ဒီမှာဆိုရင်လက္ခဏာကြည့်လိုက်မယ်မတူလက္ခဏာမတူကြီးတဲ့လက္ခဏာယူဆိုတော့ကြီးတဲ့ကိန်းဟာ8ရဲ့လက္ခဏာသည်အပေါင်းဒီနောက်မှာအပေါင်းလာရေးလဲရတယ်ဒီမရေးလဲရတယ်ပေါ့နော်ပြီးတော့ကိန်းရဲ့ချင်းနှုတ်ဒါဆိုရင်8တဲ့ကနေ9ကိုနှုတ်မယ်1ရတယ်ဒါကြောင့်မလို့အနှုတ်9အပေါင်း8သည်1ရမှာဖြစ်ပါတယ်နောက်ထပ်ဥပမာတစ်ခုကြည့်မယ်အနှုတ်3အနှုတ်4ဟုတ်ပြီဒီမှာဆိုရင်သူကအနှုတ်3အနှုတ်4ဒီဘာနဲ့သွားတူလဲဆိုရင်အနှုတ်3အပေါင်းအနှုတ်4နဲ့သွားတူမှာဖြစ်ပါတယ်ဟုတ်ပြီဒီမှာဆိုရင်ဒီမှာပြန်ကြည့်လိုက်မယ်ဒီ4ရဲ့လက္ခဏာလည်းအနှုတ်ဒီ3ရဲ့လက္ခဏာကလည်းအနှုတ်ဒါဆိုရင်လက္ခဏာတူနေရပေါ့နော်ဒါဆိုရင်ခုနဥစ္စာပြန်သွားမယ်လက္ခဏာတူတဲ့လက္ခဏာယူခေရဲ့ချင်းပေါင်းဟုတ်ပြီဒါဆိုရင်တူတဲ့လက္ခဏာအနှုတ်ပေါ့နော်အနှုတ်တူတဲ့အတွက်ကြောင့်မလို့တူတဲ့လက္ခဏာဖြစ်တဲ့အနှုတ်ကိုယူမယ်ပြီးရင်ခေရဲ့ချင်းပေါင်း3နဲ့4နဲ့ပေါင်း9ဒါကြောင့်မလို့အနှုတ်3အနှုတ်4ရဲ့ဓာတ်မှုသည်အနှုတ်9ရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်နောက်ထပ်ဥပမာတစ်ခုနဲ့ကြည့်မယ်အနှုတ်8အနှုတ်2ဒီမှာဆိုရင်ခုနလိုမျိုးဒီပုံစံတိုင်းပြောင်းလို့လည်းရတယ်ပေါ့နော်ဒီမှာအပေါင်းနဲ့လာရေးလည်းရတယ်မရေးဘဲနဲ့တခါတည်းစဉ်းစားလည်းရတယ်ပေါ့နော်ဒီမှာဆိုရင် तू ကအနှုတ်ဆိုတော့လက္ခဏာတူတယ်လက္ခဏာတူတဲ့လက္ခဏာယူဒါဆိုရင်တူတဲ့လက္ခဏာကအနှုတ်ပြီးရင် k ရဲ့ချင်းပေါင်း k ရဲ့ချင်းပေါင်းလဲဆိုတော့
10ရမှာဖြစ်ပါတယ်ဒါကြောင့်မလို့အနှုတ်8အနှုတ်2သည်အနှုတ်10ရမှာဖြစ်ပါတယ်နောက်ထပ်ဥပမာတစ်ခုနဲ့ကြည့်မယ်အနှုတ်3အပေါင်း9ဒါကိုပေါင်းကြည့်အောင်ဒီမှာဆိုရင်လက္ခဏာမတူဘူးလက္ခဏာမတူရင်ကြီးတဲ့လက္ခဏာယူမယ်ကြီးတဲ့ကဏ္ဍက9ပေါ့နော်9ရဲ့လက္ခဏာယူအပေါင်းဆိုတော့မရေးတော့ဘူးပြီးရင်ကဲရဲ့ချက်ချင်းနှုတ်ဒါဆို9ထဲကနေ3နှုတ်ရင်4ရပါတယ်ဒါကြောင့်မလို့အနှုတ်3အပေါင်း9သည်4ရမှာဖြစ်ပါတယ်နောက်ဆုံးဥပမာတစ်ခုကြည့်မယ်9အနှုတ်12ဒီမှာဆိုရင်ခုနလိုမျိုးအပေါင်းပုံစံနဲ့ရေးလဲရတယ်မရေးဘဲနဲ့တခါတည်းစဉ်းစားလဲရတယ်ဒီ9ရဲ့လက္ခဏာသည်အရှိမဘာမှမရှိဘူးမရှိတဲ့အတွက်ကြောင့်မလို့အပေါင်းလို့ယူဆမယ်ဒီကောင်ကျတော့12ရတော့အနှုတ်ပေါ့နော်ဒါဆိုရင်လက္ခဏာမတူရင်ကြီးတဲ့လက္ခဏာယူမယ်ဒါဆိုရင်ကြီးတဲ့ကင်းရဲ့လက္ခဏာ12ရဲ့လက္ခဏာဖြစ်တဲ့အနှုတ်ကိုယူမယ်ပြီးရင်ကင်းရဲ့ချက်ချင်းနှုတ်ဒါဆိုရင်12ရနဲ့9ကိုနှုတ်ရင်9ရမှာဖြစ်ပါတယ်ဒါကြောင့်မလို့9အနှုတ်12တန်ဖို့သည်အနှုတ်9ရမှာဖြစ်ပါတယ်ဒီနေ့အတွက်ကတော့ဒီကိန်းပြများချက်ချင်းပေါင်းတာကိုပြောပြသွားတာဖြစ်ပါတယ်နောက်ဗီဒီယိုမှာကိန်းပြများနှောက်ချင်းနဲ့ပတ်သက်တာကိုလေ့လာရမှာဖြစ်ပါတယ်ဒါဆိုရင်နောက်ဗီဒီယိုမှာပြန်တွေ့ကြတာပေါ့